channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရဒဏ်ရအားလုံးမင်္ဂလာပါရှင်။အွန်လိုင်းပေါ်မှာမိသားသမီးအတိုင်းစေးပညာဘူတူတာအစီအစဉ်ကနေပြီးပရဒဏ်ရအားလုံးကိုကြိုဆိုလိုက်ပါရရှင်။ဒီနေ့မှာဆိုလို့ရှိရင်လေအွန်လိုင်းပေါ်ကနေပြီးပရဒဏ်တို့မြင်မြန်ထားတဲ့မိကုံးတွေကိုတိုင်းစေးဆရာကြီးဥမြအောင်ကပြန်လည်ဖြေကြားပေးတတ်မှာဖြစ်ပါရရှင်။ဆရာကြီးမင်္ဂလာပါရှင်။မင်္ဂလာပါသမီးမရှင်လေး။ဟုတ်ကဲ့ပါရှင်။အခုဆိုလို့ရှိရင်ဒါအွန်လိုင်းပေါ်ကမြင်မြန်ထားတဲ့မိကုံးတစ်ခုရှိပါရရှင်။ပြန်လည်မြင်မြန်ခွင့်ပြုပါရှင်။မေးပါသမီးမေးပါ။ဟုတ်ကဲ့ပါရှင်။နောက်ကျောင်းအောင်နာတိုင်းစေးကမှသွားနှိပ်ပါရယ်ရင်းညို့အောင်နာကပြန်လာလာပါရယ်တိုင်းစေးဆရာကတော့လင်ညက်တာလို့ပြောပါရယ်ရှင်မှန်တယ်သမီးလင်ညက်တဲ့ဆွေစကလုံးပါလေဟုတ်ကဲ့ရှင်လင်ညက်တဲ့ဆွေစကလုံးအသိမှုရယ်သမီးရှင်တို့မြန်မာတိုင်းစေးပညာမှာမခက်ပေမဲ့နဲ့နေတယ်လို့ပြောလို့ရတယ်နော်ဟုတ်ကဲ့ရှင်ဒါဆိုလီဟာယောဂအရှာအခက်ဆုံးပဲဟုတ်ကဲ့ရှင်အသိမှုဆုံးပဲနော်လီကိုသမီးတတ်မှတ်ရရနိုင်ပါမရနိုင်ပါဘူးရှင်အချာequipment instrument လို့ခေါ်တဲ့ရောရရှာဖွေးနဲ့ရှာရင်ကျန်တာဒီမှာတော့လေကောက်ရိုးပုံနဲ့ကြသွားတဲ့အက်ကိုရှာတယ်လို့ရှာလို့ရတာနော်ဒါပေမဲ့လေရတော့အဲ့လိုရှာလို့ရနိုင်လားမရပါဘူးကျောင်းမလို့ဆရာကြီးမြန်မာတိုင်းရင်ဆေးဆရာများကဝါရောမပိုင်ဆေးမကင်နဲ့ဆိုအစုံမရှိရဲ့တမီးရဲ့နော်ဆက်ပါအောင်ဒီဗီဒီယိုဘာဆက်ပြောသေးလဲခုနကတော့ကြောအောင်နဲ့အကြောပြင်လိုက်တယ်เสียน่าล่ะเสียยัดได้เสียเสียပြောလိုက်တယ်လေညက်တယ်အဲ့တော့ဆရာမှန်နေဖြစ်တတ်တယ်လေရဲ့သဘောအဆက်ပါအောင်နားနေရမတက်တာလို့ဘာဖေးတောက်အောင်လေတည်ကျင်လို့ပါရှင်လို့မြင်ညက်ထားပါရှင်ဟုတ်ပြီသူကတော့ဝေဒနာရှင်ဆိုတော့ဆေးပဲတည်ကျင်တာပေါ့သူကဆေးဆိုတာအကျိုးလေဆေးကြီးတောက်လို့ပြီးမှလားအကြောင်းခံတည်ရမှာလားအကြောင်းခံတည်ရမှာပါအကြောင်းခံကဘာလဲလို့မေးအစာလဲဆေးဆေးလဲအစာနော်ဒါလူရင်းကြားဘူးတယ်နော်သမီးဆရာမြန်မာနိုင်ငံတရားသားအလုံးကြားဘူးတယ်အဲ့ဒီနောင်လေးမှာကတ်နေတဲ့အသေးပဲလေးရှိရဲ့တမီးရဒီလားနောင်တမီးလေးပဲပျော့ပျော့ပြေးနော်အစာလဲစီစီလဲအစာမတည့်သောအစာသည်အနီးကပ်ပြီးအနီးကပ်ကြောက်စရာကောင်းတော့ပြေးသည်မတည့်သောအစာတမီးယုံလားဟုတ်ကဲ့အသွားမတော်ရင်မနလန့်လေတလန့်အစာမတော်ရင်တလုတ်တလုတ်ပဲနော်အခုဆိုရင်ဆရာကြီးငငယ်နေဒီဘက်မှာဒီအဲ့ဒါလေးတန်ဝေခရရတယ်တမီးရဘယ်လိုတန်ဝေခရရလဲဆိုရင်ကျေရုံငယ်ဒီမှာအလှတန်းအလှတန်းနေမှာလေဖူပိုင်စင်ဖြစ်တဲ့စာတိတ်နေတယ်ဟုတ်ကဲ့ဒါဆိုရွာမှာအလှလှမယ်ဆိုရင်လူကြီးတွေကဒီမြမအစာနဲ့အဟာရအကြောင်းကိုနော်ရိုးရာရတင်ထားတော့တွဲဆက်တတ်တယ်ဟုတ်ကဲ့ဟေးဒီနေ့ဘာဟင်းလဲကွာငါတလောက်ဟာငါတလောက်ဆိုလို့ရှိရင်ဟင်းကျော်ကတေးကြတယ်နော်မေဇလီရဲ့ဟင်းကျော်တွတ်တူဖြည့်တယ်တမီးရနော်ဟာဒီနေ့ဘာလဲဆိုဝသားကြွေးမယ်ဟာဝသားဆိုရင်တရချင်းတုပ်လေးတွေ့ရမယ်အဲ့လိုအတွဲလေးတွေရှိရတယ်မြင်။အဲ့ဒီအတွဲလေးတွေကိုဒီမှာသူကမသိတော့စေးတက်မိတယ်။တကယ်ပြောချင်တာအထဲမှာဖြစ်နေတာကလီညက်နေတာ။လီညက်နေတာနော်။ဘယ်နှညက်တာလဲအဲ့ဒါတည်ရမှာအဲ့ဒါအဖြစ်ပဲနော်။သမီးကြားဘူးတော့ဆိုလို့ရှိရင်ဆရာတို့မျက်စောဖျားမပွင့်ဘူးပေါ့နော်။ရှင်းနှစ်ထောင်နဲ့ချီပြီးတော့ကိုယတိသူတော်စင်ကြီးတွေဆိုတာဒီစေးပညာတွေကိုဖော်ထုတ်ခဲ့တာတမီးနော်။ဖော်ထုတ်ခဲ့တော့အဲ့ယတိပညာရှင်ကြီးတွေကဆရာကြီးစာသင်စဉ်ခါမှတ်မိတော့ရွတ်ပြမယ်နော်ဟုတ်ကဲ့ရှင်နော်ဝရဟာမိကီစီတရရယဝနကစသည်မိခောယတိကျော်တို့ယတိတွေအများကြီးရနော်ဟုတ်ကဲ့အဲ့ဒီမှာတရဆိုတဲ့ယတိဟာဒီเจ้าရတွေအများကြီးရတာလေเจ้าနော်လေမျိုးဘယ်လောက်တော့ရှိလဲလို့မင်းတယုတ်တွေအရဆို80တောင်ရှိတယ်သမီးကြားဘူးလားဟုတ်ကဲ့ရှင်းစားပါရှင်းစားတယ်လေမျိုး80ရှင်းစားတယ်နော်အဲ့တော့အဲ့ဒါကိုဗုဒ္ဓမြတ်စွာဘုရားတခါကျမြတ်စွာဘုရားဓာတုဝိင္ကတုတ်လို့ခေါ်တဲ့ဓာတ်ဒီအကြောင်းပြောတဲ့ခါကျချုပ်ပြီး၄၆မျိုးပဲတဲ့တမီးဟုတ်ကဲ့အဲ့တိတ်ရှင်းနေတာပဲတမီးအဲ့၆မျိုးကိုအစုံလိုက်အစုံလိုက်တုံးတွဲတွဲကြည့်မယ်ဟုတ်ကဲ့အဲ့ဒါသိရင်ဒီမိခွန်းရှင်ဟာသူကလည်းရှင်းဆိုတမီးပေါ့နော်မိခွန်းရှင်တမီးလေပင်နှံ့ညံ့နေတာလေကြောအောင်လို့သွားပြီးတော့အကြောပြင်းနှိတ်ခံတယ်ရှေ့ရအောင်လာတယ်အကယ်၍နောက်ကျတဲ့သူကလေညက်နေတာနော်ဘာလို့ဆိုမြောက်မရလို့လက်ကမြောက်မရလို့တော်တော်ကုလိုက်တာပြီးတော့ချမရအောင်ဖြစ်တယ်တူးဘူးလားတော်နော်စုတ်မရလို့ဆိုတော့ကုလာဆန့်လို့မရတော့လေညက်နေတာဒီညက်နေအခုဘယ်မှညက်လဲစာသိစေချင်တယ်နော်လေ6မြို့နော်အစုံလိုက်အစုံလိုက်ပြောမယ်အထက်ကိုဆန်တဲ့လေအောက်ကိုစုံတဲ့လေအထက်ကိုဆန်တဲ့ဆိုတာဂျူထိုးမယ်နာချီမယ်ချောင်းဆိုးမယ်အကြီးဝါဝါကြီးအိတ်တယ်နိုးလိုက်တဝါဝါတန်းတယ်အဲအထက်ဆန်တာနော်ခေါင်းအုံမယ်ခေါင်းကြိုက်မယ်ပေါ့အောက်ကိုစုံနေဆွဲလူကဘာအဆာဆာဝင်းမှန်နေတယ်စီးမှန်နေတယ်ရာသီသွေးမှန်နေတယ်
လေရလေးလေတယ်နော်ဒါဆိုအမျိုးကောင်းသမီးဆိုရင်တာသမီးဖွားရမှာကြောင်းကြမယ်အောက်ကိုစုံနေလေနှစ်ခုနော်အထက်ဆန်လေအောက်စုံလေဒါတိတ်မဆိုင်သေးဘူးဟုတ်ကဲ့ခင်ဗျာဒါသူလိုချင်တာလေးကိုတိကျသိစေကျွန်တော်နောက်တစ်ခုကရှူတဲ့လေအသက်ရှူတဲ့လေထုတ်တဲ့လေအဲ့ဒီနဲ့ပြည့်တွေ့ဆိုအစွန်ဖြားသွားတဲ့လေရှူလေရှိုက်လေနဲ့အစွန်ဖြားသွားတဲ့လေစာလူပြောရင်ပိုခိုင်ပါတယ်အတတာပတတာနဲ့အင်္ဂမင်္ဂနုတာတီလို့ခေါ်တယ်အဲ့ဒါဘယ်နှစုံရသွားပြီလဲနှစ်စုံလေးခုနော်ခုနောက်ဆုံးပြောမှာမိခွင့်ရှိတဲ့သမီးရဲ့တည့်ရဲ့ဆိုင်တဲ့သမီးနော်အခုဆရာဒီမှာရေတောက်တယ်ဟုတ်ကဲ့ရင်းနေတူဆုတ်တဲ့လေပါသွားတယ်နော်အခုဒီလောက်လောက်ရောက်သွားပြီနော်ပြီးရင်တော့ဥသိမ်းမှာပြင်းနှစ်ဆောက်သွားမယ်နော်ပြီးရင်ဥမာကြီးစားညာဘက်ပေါင်ထက်ကနေဘယ်ဘက်ပေါင်ထိကြည့်ဥမာကြီးသွားမယ်ပြီးရင်အစာဟောင်းရင်သွားမယ်အားလုံးဆွဲဆက်လိုက်ပြီး30လောက်ရှိရသမီးရဲ့ဟုတ်ကဲ့အဲ့တော့ရှင်းနေအောင်ပြောချင်တော့လေဟိုရိုင်းလို့မဟုတ်ပါဘူးစိတ်ပညာဟုတ်လို့ပြောတာပါနော်ဗဇက်ပေါက်ကစုပ်ပေါက်အထိမအဲ့ဒါဥရင်ကောင်းအောင်လေဥရင်ကောင်းမှာအောင်တာဟုတ်ကဲ့အဲ့ဒီဥကြီးရဲ့အပြင်မဲ့မှာဘာတရှိဆိုအသေးရှိတယ်နှလုံးရှိတယ်ကြောက်ကက်ရှိတယ်သဲချေရှိတယ်တမီးတို့အမျိုးသမီးတွေဆိုရင်တအိမ်ရှိမယ်မျိုးစုံမျိုးစုံနော်စီးရင်ရှိမယ်အဲ့ဒီပစ္စည်းတွေကိုတစ်ခုနဲ့တစ်ခုမတွုံးမိမတိုက်ပြောင်းအထဲမှာထောက်ကန်ထားတဲ့လေခေါ်တယ်အဲ့ဒီလေကြတော့ဥရင်ကောင်းရဲ့အပြင်ဝန်းရင်ကောင်းမှာအောင်တဲ့လေပါလီလေသမီးပါလီနော်နှမျိုးနော်အဲ့ဒီနှစ်ခုအခုနှိမ့်လိုက်တဲ့ခါကျတော့ကြောနှိမ့်တဲ့ရှေ့ရင်မသွားအောင်နေပြီနော်အဲ့ဒီဥရင်ကောင်းအောင်နေလေတဲ့ဝန်ရင်ကောင်းအောင်နေလေတခုတခုလွန်ဆွဲတွန်တွဲနေတဲ့ခါမှာကြမ်းမာတာပဲသမီးရဲ့အဲ့ဒီလွန်ဆွဲတွန်တွဲမှုမှာတစ်ဖက်ကိုသွားကတ်ပြီးဆိုရင်အခုလိုအခန်းခဲ့ပြီခန်းခဲ့ပြီနော်ဆရာကြီးကူဝေးတဲ့ဆရာသမီးဒီသမီးကိုအားမငယ်နဲ့လို့ပြောစီပြောချင်လို့ဥပမာလေးပြောတာပါနော်ဟုတ်ကဲ့ဆရာတို့ငငယ်ပေါ့နော်လွန်ခဲ့တဲ့နှစ်90ပေါ့လွန်ခဲ့တဲ့နှစ်90ကရန်ကုန်တက္ကသိုလ်ကြီးရဲ့ရွှေရုတင်ပါကျင်းပတယ်နော်အခုကနှစ်100ပြည့်ပြီဒီနေ့ကနှစ်100ပြည့်ပြီနော်အဲ့ရွှေရုပွဲမှာဆရာတို့မြန်မာနိုင်ငံမှာ CS game တခုကျော်နေ 5C ရဲ့ game လို့ပါတယ်အဲ့ဒီမှာဘောက်ဆာမှာလေနာမည်သိကြီးသွားတာဥအောင်မောင်းနေနာမည်ရကျောင်းဆရာကျောင်းဆရာကာယဆရာဥအောင်မောင်းနေနော်ပွဲတိုင်းကျော်ပဲသူအားပေးတာနော်အဲ့ဒီဥအောင်မောင်းသုံးနှစ်လောက်နေတဲ့ခါကျတော့ဆရာစီးပညာတက်နေပြီ။ဆရာလာပင်လာဥအောင်မောင်ကလေအဲ့ဒီအိမ်လေးကနေပြီးတော့သူ့ခန်းထဲနေပြီးတော့ခန်းစည်းတွေ့ဖို့တယောက်ကဂျိုင်းမြောက်ထားတယ်နော်။အမလေးပြ။အမလေးပြဆိုရင်အဲ့ဒါလေညက်နေတာ။သူကတော့ထိုးတဲ့ကြိတ်ကြိတ်စီခါတော့အဲ့လိုဥရင်းကောင်းအောင်တဲ့လေနဲ့ဝန်းရင်းကောင်းအောင်တဲ့လေတို့အစဉ်ပြေထားဖို့မရဘူးသမီး။ဟောဒီသမီးလေးလေဒီသမီးလေးညက်တာသူဘာလုပ်လဲဆိုဆရာတို့မသိဘူးနော်သူကဟာဒါကုံကုံကုံလုပ်တဲ့ဟိုဆက်နေဟာဒီပစ္စည်းဟိုမတင်နေအဲ့လိုလှုပ်ရှားမှုတွေပါမှန်မှန်မို့ဘယ်နဲ့သူတိတ်မြန်မြန်လုပ်တတ်တယ်သူကြီးဒီထားပြီလားအဲ့ဒီအခါမှာဥရင်ကောင်းအောင်တဲ့အလေးနဲ့ဝန်းရင်ကောင်းအောင်တဲ့အလေးနှစ်ခုတို့အားပြန်ရတဲ့အခါမှာအဲ့လိုဖြစ်လာနော်တချို့ကြအောင်မဲသူတို့နှစ်ခုအစီအပြေသွားတယ်လေကိုယ်ပိုက်ထဲကသာအော်နေတာနော်ဂူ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 ပြုတ်ပြုတ်အော်နေတာမင်းညဘုဒ္ဓဘက်ကအော်မနာမသိဘူးမနာဘူးနော်ဟုတ်ကဲ့အဲ့တော့လူရင်းကသူကလူကျင်တာဘာလူကျင်လဲသမီးစေးလူကျင်တာနော်ဆရာတခေါင်းနဲ့ပြောမှန်းသိလားသမီးလှုပ်ရှားမှုကိုစင်ကြင်ပါနော်နှစ်ကရေကူးတတ်ရင်ရေကူးပါရေမကူးတတ်ရင်လေ့ကျင့်ကလေးမှန်မှန်လုပ်ပါနော်ရှောင်ရမယ့်အစာဟာအကျွတ်ကြော်နဲ့အဆက်ပါနော်သမီးအကျွတ်ကြော်နဲ့အစာပါစားရမယ့်အစာကမနေ့အခါညအချင်းမနေ့အခါညအချင်းတမီးဆက်နှစ်ရက်လောက်မှန်မှန်စားကြည့်ပါမယုံမရှိနဲ့ကိုရီးဖြစ်သွားပါလိမ့်မယ်လို့အဲ့ညက်နေတဲ့လေကိုဘာဖြစ်သွားမှာလဲခုနမျှကြီးရောက်သွားမှာပါလို့ပြောချင်ပါတယ်နော်အဲ့တော့လေ့ကျင့်ခန်းလုပ်ပါနော်ရေမှန်မှန်ချိုးပါလိမ့်စီလိမ့်ပါပစ္စည်းတွေတွေမရတဲ့ခါလဲသူကစိတ်လေးမှန်မှန်တဲ့ခါတအားမရတဲ့တအားပြစ်တင်လိုက်တယ်လွှဲချလိုက်တယ်အဲ့မျိုးလုံးဝမလုပ်ပါဘူးနော်သူကသူဘုရုမမမတယောက်တည်းပေါ့စားထိုးနေသူဖြစ်တာပေါ့သမီးနော်ကြောင်မလို့ကိုယ့်ရဲ့ကံလေးပြင်မှာအစာနဲ့ပတ်သက်လို့လေကိုဒုက္ခပေးတာကတော့အကျွတ်ကြော်အရွာကြော်များနဲ့ဘူဆက်ဒီပါရက်လိုက်ပါမရက်နဲ့လျှော့ပါနေ့စဉ်အခါနဲ့အချိန်ကိုစားပါသမီးရဲ့ယောဂအီမြဆီလို့မဆိုပြောနဲ့အော်လောက်အောင်ပျောက်တည်းလို့ပျောက်ခင်းတက်တာမှာပါလို့ဆေးရအကောင်းဆုံးကူညီလမ်းညွှန်လိုက်ပါပဲ
Okay, macam ni, gusar lulusin le, mereka sih memang cari, mereka dah sesiasi sesiasi punya anggap jalan pihca api dah kira pihca apa sih, mereka sih le jenis ni macam macam apa sih, aku lupa pihca api ke siapa yang le jenis ni macam apa sih. Oh, biasa le, gong jam memang apa ni, alu sawa anak yang biasa ni apa sih, lumi dah buat dah lepas ni. Okay, macam ni, nanti masa lulusin le, tapi dah tu memang cari, mereka ni memang cipta siapa dia, eh mereka ni ular jalan pihca api dah macam apa sih, aku lupa sih le, sih sih gong di mana yang nak cemari, pada ni alu. Kok jadi tu macam ni?